ဖျားသခင်၏နှုတ်ကပတ်တော်များကိုဖဲ့ယွပြခြင်းများ၏စာညွတ်ပေါင်း စကြဝဠာတစ်ခုလုံးအတွက်ဖျားသခင်၏နှုတ်ကပတ်တော်များနှင့်သက်ဆိုင်သောနတ်နည်းမှုများကိုအနက်ဖွင့်ဆိုချက်အခန်း22နှင့်23 ရှင်၏အားလုံးသည်ဖျားသခင်၏အလိုတော်ကိုသဘောပေါက်ရနှင့်ဖျားသခင်၏စိတ်သဘောထားကိုသိရန်လိုလားနေကြတော်လေ၎င်းတို့လှုပ်ဆောင်ဖို့လိုလားနေသည့်အရာကိုအဘယ်ကြောင့်ဆောင်ရွက်နိုင်စွမ်းမရှိကြသည်အဘယ်ကြောင့်၎င်းတို့၏စိတ်နှလုံးများကအမြဲစားတည်ရုပ်ကိုပြနေသည်ဆိုသည့်နှင့်၎င်းတို့လိုချင်သည့်အရာကိုအဘယ်ကြောင့်စွမ်းဆောင်မရရှိနိုင်သည်ဆိုသည့်အကြောင်းရင်းကို၎င်းတို့မသိပေအကျိုးဆက်နေဖြင့်၎င်းတို့သည်နောက်တစ်ကြိမ်ကြီးမားသောကြံရမရဖြစ်ခြင်းနှင့်ဝါယံဖိစီးခံရပြီး၎င်းတို့သည်ကြောက်ရွံ့ခြင်းလည်းဖြစ်ကြ၏ဤကွဲလွဲနေသည့်စိတ်ခံစားမှုများကိုဖော်မပြနိုင်ပေ၎င်းတို့သည်ဝမ်းနည်းမှုဖြင့်၎င်းတို့၏ဥကောင်းများကိုငုံယုံသာငုံနိုင်ပြီးမိမိတို့ကိုယ်ကိုမရက်မနာ မေးမိကြလေသည်ဖျားသခင်သည်ငါ့ကိုအလင်းမပေးခြင်းများဖြစ်နိုင်မည်လောဖျားသခင်သည်ငါ့ကိုတိတ်တဆိတ်ဆွန့်ပစ်ပြီးပြီများဖြစ်နိုင်မည်လောအခြားသူရောက်တိုင်းသည်အစဉ်ပြေနေပြီးဖျားသခင်သည်ငါမလွယ်၍၎င်းတို့အားလုံးကိုအသိဉာဏ်ပွင့်လင်းစေပြီးဖြစ်ကောင်းဖြစ်မည်ဖျားသခင်၏နှုတ်ကပတ်တော်များကို ငါဖက်သည့်အခါအဘယ်ကြောင့်အမြဲစိတ်နှောက်ယှက်ဖြစ်သည်နည်းအဘယ်ကြောင့်မိသည့်အရာကိုမျှငါသဘောမပေါက်နိုင်သည်နည်းထို့သို့သောအတွင်းများကလူတို့၏စိတ်များတွင်ရှိတော်လဲမိသူများရှင်းတို့ကိုမဖော်ပြဝင်ပေ၎င်းတို့သည်အတွင်း၌ဆက်လက်ရုန်းကန်နေကြုံသာရှိ၏အမှန်တွင်ဖျားသခင်မှလွဲ၍မိသူကားမျှ သူ၏နှုတ်ကပတ်တော်များကိုနားလည်နိုင်ခြင်းမရှိသို့မဟုတ်သူ၏စစ်မှန်သောအလိုတော်ကိုသဘောပေါက်နိုင်ခြင်းမရှိပေတို့ရာတွင်ဖျားသခင်သည်သူ၏အလိုတော်ကိုသဘောပေါက်ရန်လူတို့အားအမြဲတောင်းဆို၏ဤသည်မှာဘဲတကောင်ကိုတစ်ကိုင်းတစ်ကိုင်းပေါ်သို့မောင်းရန်ကြိုးစားနေခြင်းနှင့်တူသည်မဟုတ်လောဖျားသခင်သည်လူသားဤအားနည်းချက်များကို မသိနားမလဲသလောဤသည်မှာလူတို့နားမလဲနိုင်သည့်ဖျားသခင်၏အမှု၏ဆုံရာဖြစ်သည်ထို့ကြောင့်ဖျားသခင်ကလူသည်အလင်းအလဲတွင်နေထိုင်သောညလဲသူသည်အလင်း၏အဖိုးတန်မှုကိုမသိကြသူသည်အလင်း၏အနှစ်သာရနှင့်အလင်း၏အရင်းမြင့်ထို့ပြင်အလင်းကမြည်သူနှင့်သက်ဆိုင်သည်ဆိုသည်တို့ကို မသိနားမလဲခြေဟုပြောပေသည်ဖျားသခင်၏နှုတ်ကပတ်တော်များကလူသားကိုပြောသည့်အရာနှင့်သူ့အပေါ်တောင်းဆိုသည့်အရာအရလူသား၏ဇာတိပဂတိတွင်ဖျားသခင်၏နှုတ်ကပတ်တော်များကိုလက်ခံသည့်အရာမြည်သည့်အရာများမရှိသည့်အတွက်မြည်သူများရှင်သန်လိမ့်မည်မဟုတ်ပေထို့ကြောင့်ဖျားသခင်၏နှုတ်ကပတ်တော်များကို ချစ်ခင်မြတ်နိုးပြီးတန်းတာခြင်းနှင့်လူသားဤအခြေအနေကိုညွှန်ပြသည်ဖျားသခင်ဤထိုနှုတ်ကပတ်တော်များကို၎င်းတို့ဤကိုယ်ပိုင်အခြေအနေပေါ်ကျင့်သုံးခြင်းနှင့်ထိုတို့ဖြင့်မိမိတို့ကိုယ်ကိုသိနားလည်လာခြင်းဤသည်မှာအမြင့်ဆုံးသောအဆင့်အတန်းဖြစ်၏နောက်ဆုံးတွင်နိုင်ငံတော်အကောင်အထည်ပေါ်သည့်အခါဇာတိပဂတိ၌အသက်ရှင်သည့်လူသည် ဖျားသခင်၏အလိုကိုနားလေသဘောပေါက်နိုင်စွမ်းရှိလေအောင်မည်မဟုတ်တကဲ့သို့ဖျားသခင်၏ကိုယ်တိုင်ကိုကြလမ်းပြမှုကိုလိုအပ်လေအောင်မည်ဖြစ်သည်သို့သောလူတို့သည်စာတန်၏နှောက်ယှက်မှုတကယ်ကိုမရှိဘဲဖြစ်လိမ့်မည်ဖြစ်ပြီးလူသား၏ပုံမှန်အသက်တာကိုပိုင်ဆိုင်နိုင်မည်ဤသည်မှာဖျားသခင်ဖန်ဆင်းထားခဲ့သည့်လူသား၏ငโกမူလအနှစ်သာရကိုပြန်လည်ရရှိရန်လို့ငှာသူအဓိကလှုပ်ဆောင်သည့်စာတန်ကိုအနိုင်ယ
ဖျားသခင်ဤရှိမှန်းချက်ဖြစ်သည်ဖျားသခင်စိတ်แท้တွင်ဇာတိပဂရိသည်အောက်ပါအရာကိုရည်ညွှန်းပေသည်ဖျားသခင်ဤအနှစ်သာရကိုသိရှိနိုင်စွမ်းမရှိခြင်းဝိညာဉ်လောကဤအရေးကိစ္စများကိုမြင်နိုင်စွမ်းမရှိခြင်းနှင့်ထို့ပြင်စာတန်ဤဖောက်ပြန်ပျက်စီးစေခြင်းခံရနိုင်စွမ်းရှိတော်လဲဖျားသခင်ဝိညာဉ်တော်ဤလမ်းညွန်ခြင်းကိုလည်းခံရနိုင်စွမ်းရှိခြင်းတို့ဖြစ်သည်ဤဒီမှာဖျားသခင်ဖန်ဆင်းခဲ့သည့်ဇာတိပဂရိဤအနှစ်သာရဖြစ်သည်ပင်ကိုအဖျင်းရှင်းမှာစနစ်ကြမှုကင်းမဲ့ခြင်းကဖြစ်စေသည့်လူသားမျိုးနွယ်ဤဘဝတွေကဗယံမတာဖြစ်ခြင်းကိုရှောင်ရှားရန်လဲရည်ရွယ်ပေသည်ဖျားသခင်စကားပြောလေလေတာ၍ပြတ်သားစွာသူစကားပြောလေလေလူတို့သည်ตา၍နားလေလေလေဖြစ်၏လူတို့သည်မရည်ရွယ်ပဲပြောင်းလဲကြပြီးမရည်ရွယ်ပဲအလင်းတွင်အသက်ရှင်ကြကထို့သောဖြင့်အလင်းကြောင့်၎င်းတို့သည်ကြီးထွားနေကြကအမောင်တုကိုစွန့်ခွာကြပြီးဖြစ်သည်ဤဒီမှာနိုင်ငံတော်ဤလှပသောမြင်ကွင်းဖြစ်ပြီးအတိတ်တွင်မကြာခဏပြောဆိုပြီးဖြစ်သည်အလင်း၌နေခြင်းသေးခြင်းမှခွဲခွာခြင်းဖြစ်၏။သိနိုင်ပြီသည်မြေကြီးပေါ်၌အကောင်အထည်ပေါ်လာသည့်အခါတွင်နိုင်ငံတော်အကောင်အထည်ပေါ်လာသည့်အခါတွင်ကမ္ဘာမြေပေါ်တွင်စစ်မှတ်ရှိတော်မူမဟုတ်။ငတ်မွတ်ချင်းကတ်ဆိုးများနှင့်မြေငလင်များနောက်ထပ်မြည်သည့်အခါမှရှိတော်မူမဟုတ်ပေ။လူတို့သည်လက်နက်များထုတ်လုပ်မှုကိုရက်စဲကြလိမ့်မည်ဖြစ်သည်။အားလုံးသည်ငြိမ်းချမ်းခြင်းနှင့်တည်ငြိမ်ခြင်းတွင်အသက်ရှင်ကြလိမ့်မည်။ပြီးလျင်လူတို့ကြားတွင်ပုံမှန်ဆက်ဆံရေးများရှိလိမ့်မည်ဖြစ်ပြီးနိုင်ငံများကြားတွင်ပုံမှန်ဆက်ဆံရေးများရှိကြလိမ့်မည်။တို့ရာတွင်ပြစ်ဆုတ်ပန်သည့်ဤအရာနှင့်နှိုင်းရှင်ရမရပေ။ကောင်းငင်အောက်အရာခတ်သိမ်းသည့်ဗယံမတာဖြစ်နေပြီးနိုင်ငံအသီးသီးတွင်အာဏာသိမ်းမှုများတဖြည်းဖြည်းစတင်ပေါ်ပေါက်နေကြ၏ဖျားသခင်ဤမိမွတ်ချက်များနောက်ပိုင်းတွင်လူတို့သည်တဖြည်းဖြည်းပြောင်းလဲနေပြီးနိုင်ငံတိုင်းသည်အတွင်းတွင်တဖြည်းဖြည်းအစိတ်စိတ်မှွာမှွာခွဲချင်းခံနေရ၏ဘာဘူးလုံဤခိုင်မြဲသောအုံမြင့်များသည်သဲဘော်ကရဲတိုက်တစ်ခုကဲ့သို့စတင်လှုပ်ခတ်ကာဖျားသခင်ဤအလိုပြောင်းလဲသည်နှင့်အမျှလောကတွင်သတိမထားမိသည်မြောင်များစွာသောအပြောင်းလဲများဖြစ်ပွားပြီးနမိတ်လက္ခဏာမျိုးစုံတို့သည်ကမ္ဘာလောက၏နောက်ဆုံးသောနေ့ရက်ရောက်ရှိပြီဖြစ်သည်ကိုပြသလျက်အချိန်မီထွက်ပေါ်လေသည်ဤသည်မှာဖျားသခင်၏အစီအစဉ်ဖြစ်၏ဤသည်တို့သည်သူအမှုပြုသည့်အစဉ်များဖြစ်ပြီးနိုင်ငံအသီးသီးသည်အစိတ်စိတ်အပိုင်းပိုင်းခွဲခံရမည်မှာသိကြ၏အိုဟောင်းသောသောတုံမျိုးသည်ဒုတိယအကြိမ်အမြင့်ပြတ်ခြေမုံခံရမည်ဖြစ်ကထို့ကြောင့်ဘုရားသခင်ကကမ္ဘာလောကသည်ပြိုလဲနေပေပြီ။ဘာဘူးလုံသည်တုံဆိုင်ခြင်းတွင်ရှိ၏ဟုပြောခြင်းဖြစ်သည်။ဘုရားသခင်ကိုရော်တိုင်းမှလွဲ၍မြည်သူမြအေးရာကိုအပြည့်ဝနားလည်နိုင်စွမ်းမရှိပေ။စင်စစ်အားဖြင့်လူတို့၏အသည့်တွင်အကန့်အသတ်ရှိပေ၏။ဥပမာအားဖြင့်ပြည်ထဲ၏ဝင်ကြီးများသည်လက်ရှိအခြေအနေများမှာမတည်ငြိမ်တကဲ့သို့ဗယံမတာဖြစ်နေသည်ကိုသိနိုင်မည်ဖြစ်တော်လဲ၎င်းတို့ကိုဖော်ထုတ်ဖြေရှင်းနိုင်စွမ်းမရှိကြပေ၎င်းတို့သည်၎င်းတို့ဂုံယူဝင်ကြွားနိုင်မည်နေရက်မြေတပြင်လုံးကိုထွန်းလင်းကာဤရေးကိစ္စများဤစိတ်ပြက်စရာကောင်းသည့်အခြေအနေများကိုပြောင်းလဲပေးရင်အရှိရက်မှနောက်တစ်ဖန်နေထွက်လာမည်နေရက်ကို၎င်းတို့၏စိတ်နှလုံးတွင်မျှော်လင့်နေလျက်ရည်စည်းအတိုင်းသာလိုက်သွားနိုင်ကြ၏တို့ရာတွင်ဒုတိယကြိမ်နေထွက်လာသည့်အခါရင်းဤပေါ်ထွက်မှုသည်စနစ်ဟောင်းကိုပြန်လည်ဖော်ထုတ်ရန်မရည်ရွယ်သည်ကို၎င်းတို့မသိကြပေရင်းသည်နိုးထလာခြင်းမချွေးမချံပြောင်းလဲမှုဖြစ်ပေသည်ရင်းမှာစัจ java လာတစ်ခုလုံးအတွက်ဖျားသခင်အစီအစဉ်ဖြစ်၏သူသည်ကဘာသစ်တစ်ခုကိုဖြစ်ပေါ်စေမည်ဖြစ်သည်သို့သောအရေးကြီးဆုံးအနေဖြင့်သူသည်ပထမဦးစွာလူသားကို
အသက်ပြုပြင်မည်ဖြစ်သည်ယနေ့မရှိမဖြစ်အလိုအဆုံးသောအရာမှာလူသားမျိုးနွယ်ကိုဖျားသခင်ဤနှုတ်ကပတ်တော်များတဲ့သို့စောင့်ခြင်းခြင်းဖြစ်သည်၎င်းတို့အားအစဉ်တန်းနှင့်ဆိုင်သည့်ကောင်းကြီးမင်္ဂလာများကိုမွေးလျော်ခွင့်ပေးခြင်းသက်သက်မဟုတ်ပေထို့ပြင်ဖျားသခင်ကနိုင်ငံတော်ထဲတွင်ငါသည်ရှင်ဘီရင်ဖြစ်၏သို့သောငါကို၎င်း၏ရှင်ဘီရင်ဖြစ်ဆက်ဆံရမည်စားလူသားသည်ငါကိုကောင်းငင်ပုံမှသက်ဆင်းလေပြီးသောကယ်တင်ရှင်ဖြစ်ဆက်ဆံ၏အကျိုးဆက်နေဖြင့်သူအားလူဝယ်များကိုပေးကမ်းရန်ငါကိုသူတောင်းတပြီးငါနှင့်ပတ်သက်သည့်အသိပညာကိုမလိုက်စားကြည်ဟု၍ပြောသည့်အတိုင်းဖြစ်၏ရှင်မလူအပေါင်းတို့၏စစ်မှန်သောအခြေအနေများဖြစ်၏ယနေ့တွင်အရေးကြီးသည်မှာလူသား၏မတင်းတိမ်နိုင်သောလောဘကိုလုံးဝပပျောက်သွားစေခြင်းဖြစ်သည်ထို့သောဖြင့်လူတို့အားဖျားသခင်ကိုမြည်သည့်အရာများမတောင်းဆိုဘဲတည်ခွင့်ပေးရန်ဖြစ်၏တို့ဖြစ်၍ဖျားသခင်ကများစွာသောသူတို့သည်ငါဤရှိတွင်သူတောင်းစားများကဲ့သို့အတနာခံကြလိမ့်မည်အလွန်များစွာသောသူတို့သည်၎င်းတို့၏အိမ်များကိုငါထံဖွင့်ကြပြီးရှင်သန်ဖို့ရန်၎င်းတို့ဟာအစာအစာပေးဖို့ငါကိုအနူးညွတ်တောင်းပန်ကြသည်ဟုပြောသည်မှာမဆန်းမေ။ဤကဲ့သို့သောချီနီများကလူတို့၏လောဘကိုညွှန်ပြပြီးရှင်တို့ကလူတို့သည်ဖျားသခင်ကိုမချစ်ကြဘဲဖျားသခင်ကိုတောင်းဆိုချက်များပြုလုပ်သည်။သို့မဟုတ်၎င်းတို့တောင်းတသည့်အရာများကိုရရန်ကြိုးစားကြသည်ကိုပြသပေသည်။လူတို့သည်စာလောင်သောဝင်ပလွေတကောင်ဤတဘာဝရှိကြသည်၎င်းတို့အားလုံးသည်ဉာဏ်ဤဉာဏ်နှင့်များပြီးလောဘကြီးသောကြောင့်ဘုရားသခင်သည်၎င်းတို့ဤလောဘရှိသည့်နှလုံးသားများကိုလွှဲပြောင်းပေးရန်နှင့်ဘုရားသခင်အားယူသားစစ်မှန်မှုဖြင့်ချင့်ရန်အတင်းကျပ်ပြုလျက်နောက်တစ်ကြိမ်ထက်၍၎င်းတို့နှင့်ဆိုင်သည့်တတ်မှတ်ချက်များပြုလုပ်လေသည်လက်တွေ့ရှိတရားတွင်ယနေ့ထက်သည့်လူတို့သည်၎င်းတို့၏စိတ်နှလုံးတစ်ခုလုံးကိုဖျားသခင်အားမပေးရသေးပေ၎င်းတို့သည်တခါတရံမိမိတို့ကိုယ်ကိုအားကိုးလိုက်တခါတရံဖျားသခင်ကိုအားကိုးလိုက်ဖြစ်လျက်သူ့အပေါ်အပြည့်အဝမိခိုးလိုက်ခြင်းမရှိဘဲလှေနံတစ်ဖက်နင်းကြလေသည်ဖျားသခင်၏အမှုသည်အတိုင်းအတာတစ်ခုထိရောက်ရှိပြီးသောအခါလူအလုံးသည်စစ်မှန်သောချစ်ခြင်းမေတ္တာနှင့်ယုံကြည်ခြင်းတို့လည်းတွင်အသက်ရှင်ကြလိမ့်မည်ဖြစ်ပြီးဖျားသခင်၏အလိုတော်ဖြည့်ဆည်းခံရလိမ့်မည်ထို့ကြောင့်ဖျားသခင်၏တတ်မှတ်ချက်များသည်မမြင့်ပါဘဲကောင်းကင်တမန်များသည်နေ့စဉ်ဝိညာဉ်လောကသို့ပြန်လာပြီးနောက်လူလောကသို့ဆင်းသက်ရင်ကောင်းကင်နှင့်မြေကြီးအကြားအလောတကြီးသွားလာလျက်ဖျားသခင်၏သားများနှင့်လူတို့ကြားစင်စက်မပြတ်လှုပ်ရှားလျက်ရှိ၏ဤဒီမှာ၎င်းတို့၏တာဝန်ဖြစ်သည်ထို့ကြောင့်နေစဉ်ဖျားသခင်၏သားများနှင့်လူတို့သည်ထိန်ချောင်းခြင်းခံရပြီး၎င်းတို့၏အသက်တာသည်တဖြည်းဖြည်းပြောင်းလဲ၏ဖျားသခင်ကသူ၏ပုံတံကိုပြောင်းလဲသည့်နေ့တွင်မြေကြီးပေါ်ရှိကောင်းငင်တမန်တို့၏အမှုသည်တရားဝင်အဆုံးသတ်မည်ဖြစ်ပြီး၎င်းတို့သည်ကောင်းငင်နယ်ပယ်သို့ပြန်သွားကြလိမ့်မည်ယနေ့တွင်ဖျားသခင်ဤသားများနှင့်လူတို့အားလုံးသည်တူညီသောအခြေအနေတွင်ရှိကြသည်စက္ကန့်များကျော်လွန်သွားသည်နှင့်မျှလူအားလုံးသည်ပြောင်းလဲနေကြပြီးဖျားသခင်ဤသားများနှင့်လူတို့သည်တဖြည်းဖြည်းရင့်ကျက်လာနေကြသည်ရှင်လိုက်လျင်ပုံကံသူအားလုံးသည်လည်းအစင်းနေသောငကားကြီးရှိမောက်တွင်ပြောင်းလဲနေကြ၏လူတို့သည်အစင်းနေသောငကားကြီးကိုသစ္စာစောင့်တည်ခြင်းမရှိကြတော့တကယ်သို့မကောင်းဆိုးဝါးများသည်၎င်း၏အစီအစဉ်များနောက်မလိုက်ကြတော့ပေရင်းစား၎င်းတို့သည်၎င်းတို့တင့်တော်သည်ဟုမြင်သည့်အတိုင်းပြုမူချပြီးအသီးသီးကလှုပ်ချင်အားလှုပ်ကြလေသည်ထို့ကြောင့်ဘုရားသခင်ကကမ္ဘာမြေကြီးတော်ရှိနိုင်ငံများသည်အဘယ်သို့မပြတ်စည်းနိုင်မည်နည်းကမ္ဘာမြေကြီးတော်ရှိနိုင်ငံများသည်အဘယ်သို့
မပြိုလဲပဲနေနိုင်မည်နည်းဟုပြောသည့်အခါကောင်းငင်သည်တမဟုတ်ချင်းဖိနှိပ်လျက်အောက်သို့ဆင်းလာ၏ရှင်သည်လူသားမျိုးနွယ်၏အဆုံးကိုနမိတ်ဆိုးပြနေသည်မကောင်းသောခံစားချက်တစ်ခုလာဖြစ်၏ဤနေရာတွင်ပရောဖက်ပြုထားသည့်အမျိုးမျိုးသောမကောင်းသည့်နမိတ်လက္ခဏာများသည်အတိအကျအားဖြင့်အစင်းနီသောနဂါးကြီး၏နိုင်ငံတွင်ဖြစ်ပွားနေသည့်အရာဖြစ်ပြီးကဘာမြေကြီးပေါ်ရှိမြည်သူမြမလွတ်မြောက်နိုင်ပေ။ရှင်မဖျားသခင်ဤနှုတ်ကပတ်တော်များတဲ့ကပရောဖက်ပြုချက်ဖြစ်၏။ယနေ့တွင်လူအလုံးသည်အချိန်ကာလတူတောင်းသည်ဟူသောစိတ်ထင်ခြင်းတစ်ခုရှိကြပြီး၎င်းတို့ဘောကပ်ဘေးတစ်ခုကြားရောက်တော်မူကိုခံစားကြရပုံရလေသည်။တို့ရာတွင်၎င်းတို့သည်လွတ်မြောက်ရန်နီလန်းမရှိပေ။ထို့ကြောင့်၎င်းတို့အားလုံးမျောလင့်ချက်မရှိကြကြ၏။ဖျားသခင်ကငါနိုင်ငံတော်၏အတွင်းကန်းကိုနေစဉ်နှင့်မျှငါတစားစင်သည်နှင့်မျှမြည်သူမျှငါ၏အလုတ်ကိုနှောက်ရှက်ရန်ငါ၏အလုတ်ခန်းထဲသို့ရုတ်တရက်မဝင်လာဘူးပေဟုပြော၏။အမှန်တွင်ဖျားသခင်၏နှုတ်ကပတ်တော်များ၏အထိပ္ပယ်မှာလူတို့သည်ဖျားသခင်ကိုသူ၏နှုတ်ကပတ်တော်များ၌သိနိုင်ကြသည်ဟုပြောဖို့တသက်မဟုတ်ပေ။အရေးကြီးဆုံးမှာရှင်တို့ကဘုရားသခင်သည်သူ၏အမှုတော်နောက်တစ်ပိုင်းဖို့အသုံးတော်ခံရန်စကြဝဠာတစ်လျှောက်ဖွံ့ဖြိုးတိုးတက်မှုပုံစံမျိုးစုံကိုနေ့စဉ်စီစဉ်နေသည်ကိုရှင်တို့ကညွှန်ပြပေသည်။သူကမြည်သူမြငါ၏အလုတ်ကိုနှောက်ရှက်ရန်ငါ၏အလုတ်ခန်းထဲသို့ရုတ်တရက်မဝင်လာဘူးပေဟုပြောရသည့်အကြောင်းရင်းမှာဖျားသခင်သည်ဖျားသဘောတဘာဝ၌အမှုပြုပြီးလူတို့သည်သူ၏အမှုတော်၌ပါဝင်ရန်ဆန္ဒရှိကောင်းရှိနိုင်တော်လဲပါဝင်နိုင်စွမ်းမရှိကြခြင်းဖြစ်သည်တင့်ကိုငါမေးမည်စကြဝဠာတစ်ခုလုံး၏ဖွံ့ဖြိုးတိုးတက်မှုအလုံးကိုတင့်အမှန်တကယ်စီစဉ်နိုင်မည်လောမြေကြီးပေါ်ရှိလူတို့အား၎င်းတို့၏ဘိုးဘေးများကိုသင်အာခံစေနိုင်မည်လောစကြဝဠာတစ်ခွင်လုံးရှိလူတို့အားဘုရားသခင်၏အလိုတော်အတွက်အစေခံရန်သင်ကင်တွယ်ထိမ့်သိမ့်နိုင်မည်လောသင်သည်စာတန်အားထိမ့်မနိုင်သိမ့်မရတောင်းကျမ်းစေနိုင်မည်လောသင်သည်လူတို့အားလောကသည်ပျက်စီးယိုယွင်းပြီးအနှစ်မဲ့သည်ဟုခံစားစေနိုင်မည်လောလူတို့သည်ထိုးသောအရာများကိုတတ်နိုင်စွမ်းမရှိပေ။အတိတ်ကာလတွင်စာတန်၏ကျွမ်းကျင်မှုများအပြည့်အဝမကျရောက်ခဲ့သေးသည့်အချိန်တွင်စာတန်သည်ဖျားသခင်၏အမှုတော်အဆင့်အသီးသီးတွင်အမြဲဝင်ရောက်နှောက်ယှက်ပေမည်။ဤအဆင့်တွင်စာတန်သည်လှည့်ကွက်များကုန်သွားပြီဖြစ်သည်။ထို့ကြောင့်ဖျားသခင်သည်၎င်း၏ဇယိုက်မှန်ကိုလူတို့သိနိုင်ရန်လိုငါ၎င်းအားပြကွင်ပြူ၏ဤသည်မှာမြည်သူမြငါ၏အမှုတော်ကိုမနှောက်ယှက်ဖူးသေးပေဟုသောနှုတ်ကပတ်တော်များ၏အမှန်တရားဖြစ်၏နေစဉ်အသင်းတော်များ၏လူတို့သည်ဖျားသခင်၏နှုတ်ကပတ်တော်များကိုဖတ်ရှုကြပြီးနေစဉ်၎င်းတို့သည်ခွဲစိတ်စပွဲပေါ်ကခွဲချမ်းစိတ်ဖြာစမ်းစစ်ခြင်းအမှုကိုကြုံကြရလေသည်ဥပမာအဖြစ်၎င်းတို့၏ယာရုဆုံးရှုံးမှုထုတ်ပယ်ခြင်းခံရမှု၎င်းတို့၏ကြောက်ရွံ့မှုများပြေပြောက်သွားပြီးတည်ငြိမ်အေးဆေးမှုကိုပြန်လည်ရရှိလျက်စွန့်ပစ်ခြင်းနှင့်ခံစားချက်ကင်းမဲ့ခြင်းထို့သို့သောလောင်ပြောင်းသည့်စကားလုံးများသည်လူတို့အားနှင်းဆဲပြီးအရှက်ရခြင်းဖြင့်ကြက်သေးသေးသွားစေ၏ခေါင်းစခြေဆုံးအတွင်းမှပြင်၎င်းတို့၏ကိုယ်ခန္ဓာတစ်ခုလုံး၏မြည်သည့်အစိတ်ပိုင်းများသည်ဖျားသခင်လက်သင့်ခံနိုင်ပွဲမဟုတ်သည့်အလားဖြစ်သည်ဖျားသခင်သည်သူ၏နှုတ်ကပတ်တော်များဖြင့်လူတို့၏ဘဝများအားအဘယ်ကြောင့်လွန်စွာပြောင်းတလင်းခါစေသနည်းဖျားသခင်သည်လူတို့တို့အမှုရာများအားတမင်တကာခက်ခဲနေစေသလောရှင်မာလူအလုံး၏မျက်နာများသည်စေးကြော၍မရသည့်ရွှတ်နှင့်ပေကြံသည့်အလားဖြစ်၏
နေစဉ်ခေါင်းများငုံလျက်၎င်းတို့သည်ရိုက်စားလူလိမ်များလား၎င်းတို့၏အပြစ်များကြောင်းပြောပြကြ၏လူတို့သည်စာတန်၏ဖောက်ပြန်ပျက်စီးစေခြင်းကိုအလွန်ခံရပြီးဖြစ်သည်မှာ၎င်းတို့သည်၎င်းတို့၏ကိုယ်ပိုင်စစ်မှန်သောအခြေအနေများကိုအပြည့်အဝမသိသည့်အထိဖြစ်၏တို့ရာတွင်ဖျားသခင်တို့ကစာတန်၏အစိတ်သည်၎င်းတို့၏ရိုးရင်းခြင်းစီအထိပင်၎င်းတို့၏ကိုယ်ခန္ဓာများ၏အစိတ်ပိုင်း၌ရှိနေ၏အကျိုးဆက်အနေဖြင့်ဖျားသခင်၏ထုတ်ဖော်ပြချက်များသာ၍လေးနက်လေလေလူတို့သာ၍ကြောက်ရွံ့လာလေလေဖြစ်၏ထို့ကြောင့်စာတန်ကို၎င်းတို့၏ပဂရိမျက်လုံးများဖြင့်မြင်နိုင်စွမ်းမရှိကြသည့်အတွက်လူအလုံးသည်စာတန်အားသိစေခြင်းခံရကြပြီးလူသားအထက်၌စာတန်ကိုမြင်ကြရလေသည်ပြီးလျင်အလုံးသည်လက်တွေ့ရှိတရားတွေသို့ဝင်ရောက်ပြီးဖြစ်သည့်အတွက်ဖျားသခင်သည်လူသား၏သဘာဝကိုဖော်ထုတ်လေသည်ဆိုလိုသည်မှာသူသည်စာတန်၏ပုံရိပ်ကိုဖော်ထုတ်သည်ထို့သောဖြင့်လူသားအားစစ်မှန်ပြီးလက်ဆုပ်လက်ကင်ပြရရသောစာတန်ကိုတွေ့ဝင်ပေးလေသည်ရှင်းမှာလက်တွေ့ကြသောဖျားသခင်အားသိဖို့၎င်းတို့အတွက်တာ၍ပင်ကောင်းမွန်ပေသည်ဖျားသခင်သည်လူသားအားလူစားတိဖြင့်သူ့ကိုတည်ခွင့်ပြုပြီးလူသားအားစစ်မှန်၍လက်ဆုပ်လက်ကင်ပြရရနိုင်သောစာတန်ကိုလူအလုံး၏ဇာတိပဂရီ၌တည်ခွင့်ပေးလျက်စာတန်အားပုံဖော်ပေးလေသည်ပြောဆိုထားသည့်အခြေအနေမျိုးမျိုးသည်စာတန်၏လှုပ်ဆောင်ချက်များ၏ဖော်ပြချက်များသာဖြစ်သည်ထို့ကြောင့်ဇာတိပဂရိရှိသောသူအလုံးသည်စာတန်ပုံရိပ်၏ပြယုံများဖြစ်သည်ဟုပြော၍ရနိုင်မည်သည်ဖျားသခင်သည်သူ၏ရန်သူများနှင့်သဟစာတာမဖြစ်ပေ၎င်းတို့သည်အချင်းချင်းရန်လိုကြပြီးမတူကွဲပြားသောအင်အားစုနှစ်ခုဖြစ်သည်ထို့ကြောင့်မကောင်းဆိုးဝါးများသည်အစင်ထာဝရမကောင်းဆိုးဝါးများဖြစ်ကြပြီးဖျားသခင်သည်အစင်ထာဝရဖျားသခင်ဖြစ်၎င်းတို့သည်မီးနှင့်ရေကဲ့သို့သဟဇာတာမဖြစ်ချေကောင်းကင်နှင့်မြေကြီးကဲ့သို့အစင်ကွဲကွာနေကြ၏ဖျားသခင်သည်လူသားကိုဖန်ဆင်းခဲ့ခြင်းတွင်လူတစ်မျိုးသည်ကောင်းကင်တမန်များ၏ဝိညာဉ်များရှိခဲ့ကြတော်လဲတစ်မျိုးသည်ဝိညာဉ်မရှိခဲ့ကြပေထို့ကြောင့်ဒုတိယမျိုးစားသည်မကောင်းဆိုးဝါးတို့၏ဝိညာဉ်များပူးခြင်းခံခဲ့ရသောကြောင့်၎င်းတို့ကိုမကောင်းဆိုးဝါးများဟုခေါ်၏နောက်ဆုံးတွင်ကောင်းငင်တမန်များသည်ကောင်းငင်တမန်များဖြစ်သည်မကောင်းဆိုးဝါးများသည်မကောင်းဆိုးဝါးများဖြစ်ကာဖျားသခင်သည်ဖျားသခင်ဖြစ်၏ဤသည်မှာအသီးသီးကအမျိုးစားလိုက်ဟုဆိုလိုသည့်အရာဖြစ်သည်ထို့ကြောင့်ကောင်းငင်တမန်တို့သည်ကဘာမြေကြီးပေါ်တွင်အုပ်ဆိုးပြီးကောင်းကြီးမင်္ဂလာတို့ကိုခံစားသည့်အခါတွင်ဖျားသခင်သည်သူ၏ဂျိမ်းဝေရအရက်သို့ပြန်သွားပြီးဂျန်သူများဖျားသခင်၏ဂျန်သူများသည်ပြာများဖြစ်သို့ပြောင်းလဲသွားကြသည်အမှန်တွင်လူပေါင်းတို့သည်အပြင်းပန်းအဖျင်းဖျားသခင်ကိုချစ်ပုံရကြတော့လေအရင်အမြစ်သည်၎င်းတို့၏အနှစ်သာရတွင်ရှိ၏ကောင်းငင်တမန်တို့၏သဘာဝရှိသောသူတို့သည်ဖျားသခင်၏လက်မှလွတ်မြောက်ပြီးအနတ်ဆုံးသောတွင်တဲ့သို့မြည်သို့ကြနိုင်မည်နီပြီးလျင်မကောင်းဆိုးဝါးတို့၏သဘာဝရှိသောသူတို့သည်ဖျားသခင်အားတစ်ချိန်ချိန်တွင်အမှန်တကယ်မြည်သို့ချစ်နိုင်မည်နီထို့သောသောလူတို့၏အနှစ်သာရသည်ဖျားသခင်အားစစ်မှန်သောချစ်ခြင်းတကူမဟုတ်ပေထို့ကြောင့်၎င်းတို့သည်နိုင်ငံတော်ထဲသို့ဝင်ရောက်ဖို့အခွင့်အရေးတစ်ချိန်ချိန်တွင်မြည်သို့ရှိနိုင်မည်နီအရာအလုံးကိုကမ္ဘာလောကအားဖျားသခင်ဖန်ဆင်းခဲ့ခြင်းတွင်သူစီစဉ်ထားခဲ့ခြင်းဖြစ်သည်ဖျားသခင်ကမိုးနှင့်လေထဲတွင်ငါသည်ရှေ့တိုးပြီးလူသားလယ်တွင်တနှစ်ပြီးတနှစ်ကုံဆုံးပြီးဖြစ်ကာမျက်မှောက်ခေတ်သို့အချိန်မီရောက်လာပြီဖြစ်သည်ဤအရာများသည်ငါဤစီမံခန့်ခွဲမှုစီစဉ်ဤအဆင့်များဖြစ်သည်မဟုတ်လောညီသူသည်ငါ
ငါ၏အစီအစဉ်သို့ဖြည့်စွက်ဖူးသည်။မည်သူသည်ငါအစီအစဉ်၏အဆင့်များမှရုတ်တရက်ထွက်ပြေးလွန်မြောက်နိုင်သည်ဟု၍ပြောသည့်အတိုင်းဖြစ်၏။လူဇာတိခံယူပြီးဖြစ်လျက်ဘုရားသခင်သည်လူသား၏ဘဝကိုတွေ့ကြုံခံစားရမည်ဖြစ်သည်။ဤသည်မှာလက်တွေ့ကြသောဘုရားသခင်၏လက်တွေ့ကြသည့်ဘက်ဖြစ်သည်မဟုတ်လော။ဘုရားသခင်သည်လူသား၏အားနည်းချက်ကြောင့်လူသားထံမှမည်သည့်အရာကိုမျှကွယ်ဝတ်ထားခြင်းမရှိပေ။ယင်းစားဘုရားသခင်ကငါသည်လူသားအလယ်တွင်တစ်နှစ်ပြီးတစ်နှစ်ကုန်ဆုံးပြီးဖြစ်သည်ဟု၍ပြောတကယ်သို့သာအမှန်တရားကိုလူသားထံဖွင့်ချလေသည်။သူသည်ကဘာမြေပေါ်တွင်တစ်နှစ်ပြီးတစ်နှစ်ကျော်လွန်ပြီးဖြစ်သည်မှာဘုရားသခင်သည်လူဇာတိခံယူသည့်ဘုရားသခင်ဖြစ်သောကြောင့်အတိအကျဖြစ်ပေသည်။သို့ဖြစ်သောကြောင့်ဖြစ်စဉ်မျိုးစုံကိုကြုံရပြီးသည့်နောက်တွင်သာသူကိုလူဇာတိခံဘုရားသခင်ဟုယူဆ၍ရနိုင်ပြီးယင်းနောက်တွင်သာသူသည်လူဇာတိအတွင်း၌ဘုရားသဘောတဘာဝဖြင့်အမှုပြုနိုင်ပေသည်။ထို့နောက်နတ်နည်းမှုအလုံးကိုထုတ်ဖော်ပြပြီးသည့်နောက်တွင်သူသည်သူ၏ပုံသဏ္ဍာန်ကိုလွတ်လွတ်လပ်လပ်ပြောင်းလဲလိမ့်မည်။ဤသည်မှာဘုရားသခင်ကဓာတ်ရိုက်ညွှန်ပြခဲ့သည့်တဘာဝလုံးမဟုတ်ခြင်းနှင့်ဆိုင်သည့်ရှင်းပြချက်ဤနောက်ထပ်ရှုထောင့်ဖြစ်ပေသည်။ဘုရားသခင်၏နှုတ်ကပတ်တော်အသီးသီးပေါ်ဝိจิตန်းကြီးပြုခြင်းမရှိဘဲလက်သင်ခံဖို့လိုအပ်ပေသည်။ဤသည်မှာဖျားသခင်ဤတာဝန်ပေးစေခိုင်းချက်ဖြစ်၏